MCB ဘက်မှမြန်မာနိုင်ငံရဲ့ကျန်းမာရေးဝန်ထမ်းများအတွက်12လအတွင်းဘဏ်ဝင်ဆောင်မှုခမဲ့ပေးမယ့်အစီအစဉ်နဲ့အတူစုငွေအတိုးနှုန်းကိုလည်း1.5%ထပ်ဆောင်းပေးဦးမှာမို့အခုပဲနှီးစက်ရ MCB ဘက်မှငွေစုလိုက်ပါ The Citizen Choice နိုင်ငံသားများ၏ရွေးချယ်မှုဆော်လိုရီကဏ္ဍဖွံ့ဖြိုးတိုးတက်ရေးဥပဒေ BCID လောဂိုမကြာမီထွက်ပေါ်လာတော့မယ်လို့ဆော်လိုရီဝန်ကြီးဌာနကနေသိရပါတယ်ဥပဒေမူကြမ်းကို2018ခုနှစ်ကစတင်ရေးသားပြုစုခဲ့ပြီးပြည်တော်စုလွှတ်တော်ကနေအတည်ပြုပြီးရင်တနိုင်ငံလုံးအတိုင်းအတာနဲ့တပြေးညီထုတ်ပြန်သွားမှာဖြစ်တယ်လို့သိရပါဗျ။ဒီဥပဒေကတနိုင်ငံလုံးအတိုင်းအတာနဲ့ဆောက်လုပ်ရေးစံချိန်စံညွှန်းတွေတပြေးညီဖြစ်စေဖို့နဲ့အရေးအသွေးကောင်းမွန်စေဖို့အတွက်လို့ဆိုပါတယ်။ဥပဒေထွက်ပေါ်လာမှာကိုကြိုဆိုပေမဲ့ဥပဒေရေးဆွဲရမှာဝန်ကြီးဌာနကသာအဓိကရေးဆွဲတာဖြစ်ပြီးလက်တွေ့လောက်ကိုင်းနေသူတွေရဲ့အကြံပြုချက်ပါဝင်မှုဟာနည်းပါးတာကိုတွေ့ရတယ်လို့မြန်မာနိုင်ငံဆောက်လုပ်ရေးဆိုင်ရာလုပ်ငန်းရှင်များအသင်းအထွေထွေအတွင်းရေးမှူးချုပ်ဦးမျိုးမြင့်ကပြောပါတယ်။ဥပဒေကဟိုထွက်မဲ့ပေါ်မှာကြိုဆိုပါတယ်။ဒါပေမဲ့ဒီဥပဒေပေါ်မှာဟိုအားနည်းချက်အားသာချက်တော့ရှိနိုင်တာပေါ့။ဟိုကျွန်တော်တို့အခုဒီကွန်ဒိုမီနီယံလောတော့ဟိုထွက်တော့ထွက်လာတယ်သုံးရတာခက်ခဲတယ်။အဲ့လိုမျိုးပေါ့။နောက်တစ်ခါကျတော့လေဒီလော်တွေဆွဲရေးဆွဲတဲ့အခါမှာလဲဟိုကျွန်တော်တို့တကယ်ပုဂ္ဂလိကစတာဝင်ရောက်လိုက်လောက်ကင်နေတဲ့လူရဲ့အကြံဉာဏ်လေးအရင်မပါဘောနော်အဓိကအဖြစ်ဒီဝင်ကြီးဌာနကပဲရေးဆွဲတဲ့အတွက်တကယ်ပုဂ္ဂလိကကဏ္ဍမှာလောက်ကင်ဆောင်ရတဲ့ဒီမှာဟိုအခက်အခဲကြီးရှိနိုင်မရှိနိုင်တော့ကျွန်တော်တို့ဟိုဥပဒေကိုတည်တည်ချာမထွက်ရသေးဘူးမသိသေးပါဘူးတကယ်တမ်းဖြစ်တဲ့နာကတော့ဟိုပေါ့တကယ်သုံးဆွဲသူနဲ့စားသုံးသူနဲ့ဟိုအနေပေါ့ဗျာဥပဒေထုတ်တဲ့သူနဲ့မှာစားသုံးသူတို့အတွက်လဲတကယ်ဒီဥစ္စာကိုလက်တွေ့လုပ်နေတဲ့သူတွေအတွက်လည်းဟိုအစဉ်ပြေမဲ့ဥပဒေဆိုတော့ဒါကောင်းပါလေမြန်မာနိုင်ငံအတွင်းဆောက်လုပ်ရေးကဏ္ဍဖွံ့ဖြိုးတိုးတက်ဖို့အတွက်တင်တာစီမင်းစည်းကမ်းတွေတတ်မှတ်တဲ့နှုံထားတွေဗန်နဲ့နိုင်ငံတော်ကငွေကြေးထောက်ပံ့မှုအခြေအနေတွေကစိန်ခေါ်မှုတွေရှိနေတယ်လို့ဆိုပါတယ်အခုထပ်ပေါ်လာမဲ့ဥပဒေမှာတော့ဒီအချက်တွေကိုပြုပြင်ပေးနိုင်တာတွေပါဝင်လာခဲ့ပါကဆောက်လုပ်ရေးကဏ္ဍအတွက်အများကြီးတိုးတက်ကောင်းမွန်နိုင်တယ်လို့သိရပါတယ်ကျွန်တော်တို့ကဘတ်ဂျက်နဲ့ပဲသွားနေတယ်ဆောက်လုပ်ရေးကအဲ့ကတင်တာတွေခေါ်တာနောက်ကျတဲ့အခါမှာじゃ3လ4လနဲ့အပြီးလောက်ရတဲ့အခါမှာလက်ရည်မသေးတော့ငွေကြေးတွေပိုကုန်တယ်အရေးသွေးတွေမကောင်းအဲ့ခါじゃဒီဥပဒေမှာကြတော့ကျွန်တော်တို့ကဒီ construction period နဲ့ပဲပေါ့နော်ဒီစာအုပ်ကဥမာအခုကျွန်တော်တို့ဇူလိုင်မှစတယ် budget ကစက်တင်ဘာပိတ်မှဖြစ်ပေမဲ့နောက်နှစ်ဇူလိုင်မှပြီးမဲ့ဆိုရင်ဒီဇူလိုင်နဲ့နောက်နှစ်ဇူလိုင်အထိကိုပေးလိုက်တာမျိုးပေါ့ဒီ budget နဲ့လည်းမဟုတ်ဘူးလေအဲ့အမျိုးလေးတွေကစိန်ခေါ်မှုကအဲ့အမျိုးလေးတွေကိုပြုပြင်ပေးနိုင်မယ်ဆိုလို့ရှိရင်တော့ဟိုဒါအများကြီးကောင်းမွန်မယ်လို့ထင်ပါတယ်နိုင်ငံသားတွေကိုပါရောင်းချနိုင်တယ်လို့ဆောက်လုပ်ရေးလုပ်ငန်းတွေမှာလည်းနိုင်ငံတကာနဲ့အကျိုးတူပူးပေါင်းဆောင်ရွက်နိုင်မဲ့စုပေါင်းပိုင်အင်အားဥပဒေကိုပြီးခဲ့တဲ့နှစ်အစောပိုင်းတုန်းကထုတ်ပြန်ထားပါသေးတယ်